American Piran Zuma အရှနွေဘွား American တွေအပေါ်ပြစ်မှတ်ထားတဲ့အမုန်းတရားအခြေခံတိုက်ခိုက်မှုတွေအဆုံးသတ်ဖို့ရည်ရွယ်ပြီးတော့သမ္မတဂျိုးဘိုင်ဒန်ကမကြသေးခင်ကဥပဒေတရားပြဋ္ဌာန်းခဲ့ပါတယ်။ California ပြည်နယ်တောင်ပိုင်း Little Saigon လို့ခေါ်တဲ့ Vietnam နွေဘွားစီးပွားရေးလုပ်ငန်းရှင်တွေအဓိကနေထိုင်တဲ့နေရာကဒေသခံတွေကဒီလိုအရှနွေဘွားတွေကိုတိုက်ခိုက်မှုတွေဟာအခုမှပေါ်လာတာမဟုတ်ဘူးလို့ပြောပါတယ်။ VOA သတင်းတောက် Elizabeth Lee သတင်းပေးပို့ထားတာကိုကိုအောင်ကပြောပြပေးပါမယ်ရှင်။American ပြည်အောင်စုမှာလူမျိုးစွဲအခြေခံတိုက်ခိုက်တဲ့သတင်းတွေကိုခက်ဆိတ်ဆိတ်တွေ့လာရတာကြောင့်စိုးရိမ်ပူပန်နေကြရပါတယ်။ Little Saigon မှာနေထိုင်တဲ့ Vivian Lee ကတော့အမေအတွက်စိုးရိမ်နေလို့ဆိုပါတယ်။ရဲဌာနတွေရဲ့စီးရင်ကိန်းဂဏန်းတွေအရ American မျိုးကြီး16မျိုးမှာအာရှသားတွေပေါ်တိုက်ခိုက်မှု164ရာခိုင်နှုန်းမြင့်တက်လာခဲ့ပြီးဒါဟာဒီနှစ်ပထမ3လနဲ့2020တနှစ်ပတ်လုံးစီးရင်ကိန်းဂဏန်းတွေကိုနှိုင်းယှဉ်ထားတာဖြစ်ပါတယ်။ I don't think there's anything new with the အာရှသားတွေနဲ့ပစိဖိတ်ကျွန်းစုမျိုးနွယ်တွေပေါ်ဒီလိုပြစ်မှတ်ထားတိုက်ခိုက်လာတာဘာမှအသက်ဆန်းမဟုတ်ဘူးလို့ထင်ပါတယ်။ထူးခြားတာကတော့သတင်းမီဒီယာတွေမှာခုမှဖော်ပြလာကြတာပါလို့သူကပြောပါတယ်။အခုခါမှာတော့နှစ်ပေါင်းများစွာရင်းကုန်နှုတ်ပိတ်နေလာရာကနေလူမျိုးရေးအရာအနှိမ်ခံရတဲ့အကြောင်းလူမှုကွန်ရက်တွေမှာရောတခြားနေရာတွေမှာပါလူသိရှင်ကြားထုတ်ဖော်ပြောကြလာကြတာပါ When I was a teenager my family and I living in San Jose ဆေချောသက်ဘွားတို့ကဆန်ဟိုဆေးမှာမိဘတွေနဲ့အတူနေတဲ့အိမ်ကိုလူရဲသူတွေကဖောက်ထွင်းဖို့ကြိုးစားတာကြုံမှုပါတယ်ဒါပေမဲ့လည်းမိဘတွေကအင်္ဂလိပ်စကားလည်းကောင်းကောင်းမတတ်ရဲကိုတိုင်လိုက်ပြန်ရင်လည်းသူတို့ကိုတခုခုလာပြန်အလုပ်ခံရမှာကိုကြောက်ပြီးတော့မတိုင်ပြစ်ပါဘူးလို့ဆိုပါတယ်ဒါပြင်အစိုးရပေါ်မယုံကြည်တာလည်းပါတယ်လို့ပြောပါတယ်ရန်ဟိုဟာမိဘတွေနဲ့အတူ BNN ဒုက္ခသည်အဖြစ်အမေရိကန်ပြည်ထောင်စုကိုရောက်လာခဲ့တာပါအခုလိုတိုက်ခိုက်လာကြတာဟာအရင်သမ္မတဒေါ်နယ်ထရမ့်ရဲ့ကိုဗစ်နဲ့ပတ်သက်တဲ့အငင်းပွားစရာပြောဆိုမှုတွေကြောင့်လို့အာရှသားတော်တော်များများကတော့ပြစ်တင်ကြပါတယ် The fear, the economic distress, the frustration over being poor ဒီမှာမကောင်းလို့စိတ်ပူပန်တာတစ်နှစ်ပတ်လုံးလွတ်လွတ်လပ်လပ်သွားလာလို့မရတာဒီလိုအခြေအနေတွေကြောင့်လူတွေကဒေါသထွက်ပြီးတော့အာရှသားတွေပေါ်ပြစ်မှတ်ထားလာကြတာပါလူဆိုရာစိတ်ထွက်ပေါက်ရှာလေးရှိပြီးအရင်အစိုးရရဲ့ထွက်ပေါက်ကတော့တရုတ်လူမျိုးတွေပါလို့ပြောပါတယ်။ဒါပေမဲ့လည်းအာရှသားတွေအားလုံးကိုတစုတည်းတက်မှတ်ပြီးတော့ကတ်ယောဂါနဲ့ဆက်ဆက်တဲ့ဆိုးကျိုးတွေအားလုံးနဲ့ရှင်တွဲမြင်လာပြီးပြစ်မှတ်ထားလာကြတာပါ။အာရှသားမျိုးနွယ်တွေကြားမှာလည်းတခြားလူမျိုးတွေဘောဘလို့သဘောထားမလဲဆိုတာနဲ့ပတ်သက်ပြီးတော့လည်းစမ်းစစ်လာကြပါတယ်။အခုအခါမှာအာရှသားတော်တော်များများဟာ Black Lives Matter လှုပ်ရှားမှုလို့လူမျိုးရေးအရာဒဏ်တူတရားမျှတမှုအတွေ့တောင်းဆိုလာကြပါတယ်။ဗီယက်နမ်မှာမရရှိနိုင်တဲ့အခွင့်အရေးတရားဖြစ်တယ်လို့လည်းဆိုရတယ်။ It's very hard because of the ရေလာပြီးတော့လူစုခွဲခြားဖို့ပြောမှကြောင်းတော်တော်ခက်ပါတယ်။အမေရိကမှာတော့ကိုလုံချင်တာလုပ်နိုင်မှုအခွင့်အရေးရှိတယ်လို့ထင်ပါတယ်။ငင်းငန်းစွာလူစုလူဝင်နဲ့ဆန္ဒထုတ်ဖော်တာကိုလည်းရေတွေကလုံခြုံရေးဆောက်ရှောက်ပေးပါလိမ့်မယ်လို့ဆိုရတယ်။အခုခါမှာတော့အာရှသားတွေအတွက်အခက်အခဲတချို့ရှိလာပေမဲ့လည်းအမေရိကန်ပြည်အောင်စုအတွင်းပိုးပြီးတော့လွတ်လပ်စွာရှင်သန်ရည်တည်နိုင်တဲ့အတွက်တော့အမြဲကျေးဇူးတင်နေမှာဖြစ်ကြောင်းလီကပြောပါရယ်ခင်ဗျာ။